ယနေ့ရန်ကုန်မြို့နယ်ဖုံးသတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရှီရကုံစေရီတို့တမိုင်းချက်လည်းနဲ့ဖရားဖူလန်းညုံရှီရကုံပကိုတာ Digital Directory ဖွင့်လှစ်တဲ့သတင်းဖြစ်ပါတယ်။ရှီရကုံစေရီတို့တမိုင်းချက်လည်းနဲ့ဖရားဖူလန်းညုံရှီရကုံပကိုတာ Digital Directory ဖွင့်ပွဲအခမ်းအနားကိုဧပြီ2ရက်ကရှီရကုံစေရီတို့ရင်မြင်မြောက်ဖက်ရာဟုတောင်အောင်မြေမှာကျင်းပကြောင်းသိရပါတယ်။အခမ်းအနားသို့သာသနာရေးနှင့်ယဉ်ကျေးမှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးတင်ဦးလွင်ရှောင်းတိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းဒုတိယဝင်ကြီးဦးဝေထွန်းရှောင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးများဌာနဆိုင်ရာတာဝန်ရှိသူများနဲ့ဖိတ်ကြားထားတဲ့ဧည့်သည်တို့များတက်ရောက်ကြပါတယ်။ပြည်ထောင်စုဝင်ကြီးကမြန်မာနိုင်ငံရှိတကူးကြီးဖရာစေတီပထိုးများဖြစ်တဲ့ရန်ကုန်မြို့ရွှေကုန်းစေတီတို့မြေကြီးမန္တလေးမြို့မဟာမုနိရုပ်ရှင်တို့မြတ်ကြိုက်ထုံမြို့ကြိုက်ထီးဦးစေတီတို့ညောင်မြို့ရွှေစည်းကုန်းစေတီတို့နဲ့ပကံအာနန္ဒာစေတီနေပြည်တော်ဥပဒနာတန်ဒီစေတီတို့မကွေးမြို့မြတလုံးစေတီပြည်မြို့ရွှေစံတော်စေတီနဲ့မြအူးမြို့ရှစ်တောင်ဘုရားကိုစုတို့အားဘဂိုတာ Digital Directory ပြုလုပ်ထားရှိရေးနိုင်ငံတော်အကြီးအကဲကလမ်းညွှန်မှာကြားခဲ့ကြောင်းအဆိုပါလမ်းညွှန်မှာကြားချက်အရမြန်မာနိုင်ငံရှိအထင်ကရဖရားများအားဘဂိုတာ Digital Directory ဖြင့်အစိမ့်မြင့်တင်ပြသနိုင်ရေးအတွက်ရှင်းအောင်သူတည်တနာနဲ့အမျိုးသားပြတဲ့ဦးစီးဌာနကွန်ပျူတာတက္ကသိုလ်မကွေးပြည်တောင်ငူတထုံတို့ပူပေါင်းကပဂိုဒါ Digital Diary Web Portal လွှင့်တင်နိုင်ရေးစတင်စီစဉ်ဆောင်ရွက်ခဲ့ကြောင်းတချိန်တည်းမှာပဲပဂိုတိုင်းဒေသကြီးအစိုးရဖွဲ့ရဲ့မြစ်တာရက်ခံချက်အရပဂိုးမြို့ရွှေမော်တော့ဘုရားကိုပါထပ်မံထည့်သွင်းဆောင်ရွက်ခဲ့တာကြောင့်စစ်စုပေါင်း၁၀စုကိုအကောင့်ထည့်ဖို့ဆောင်ရွက်ခဲ့ကြောင်းပြောကြားပါရယ်ဘန်နာတော်ထိန်ကောပကအဖွဲ့အနေဖြင့်ယခုဖွင့်လှစ်တဲ့ပဂိုဒါ Digital Diary အားစနစ်တကျထိန်းသိမ်းဆောင်ရွက်သွားရန်လိုအပ်မှာဖြစ်တယ်လို့ပြောကြားကြောင်းသိရပါပါရှင်နောက်ဆုံးနေဆက်မဲ့တဲ့ငါတော့မြမရွာမဟာဒဇန်အပေါ်ရဲကျမမဲပြည်သူရင်ပြင်းနဲ့မြို့တော်ခမပြင်ဆင်နေမှုများတနိဒာကြီးဝင်းကြီးချုပ်ကြီးရှုစစေးတဲ့တဲ့ဖြစ်ပါတယ်။ရန်ကုန်တိုင်းနေသားကြီးတွင်မြမရွာမဟာဒဇန်အပေါ်ရဲစေကားတိုင်မဲစွာကျမနိုင်ရဲ့အတွက်ပွဲတော်ကျမမဲပြည်သူရင်ပြင်းတွင်မှန်တမ်းများတည်ဆောက်နေမှုလက်လျှောက်ဒဇန်အတွက်ပြင်ဆင်နေမှုများကို၎င်းမြို့တော်ခမတွင်မှန်တမ်းတည်ဆောက်နေမှုနှင့်လက်လျှောက်ဒဇန်အတွက်ပြင်ဆင်နေမှုများကို၎င်းရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့တနိဒာကြီးအစိုးရဖော်ဝင်များကဧပြီလ3ရက်နေ့နောက်ပိုင်းကလက်လံကြီးရှုစစ်ဆေးကြရလို့သိရပါဗျ။ဦးစွာတိုင်းဒေသကြီးဝန်ကြီးချုပ်နယ်ဖွဲ့ဟာပြည်သူ့ရင်ပြင်အတွင်းရှိဧကလန်2သိန်းဆန်းမြရောက်ရီလောင်ကန်တိစောက်ထရှိမှုက၎င်းပြည်သူ့ရင်ပြင်အတွင်းဧကစားမတ်တမ်းများတိစောက်နေမှုဗဟုဧကစားမတ်တမ်းနဲ့ဖျော်ဖြေစတေဆင်တိစောက်နေမှုလက်လျှောက်ကြံအတွက်ရေမုံရေမွားနဲ့ရှော်လန်းများပြင်ဆင်ထရှိမှုရှောက်ဆောင်ထီးလှတဆင်ထရှိမှုများနဲ့ရှေးပိုင်လန်းတရံတဆင်ထရှိမှုများရှင်အဝင်းအထွက်လမ်းများပြင်ဆင်ထရှိမှုတို့ကိုလည်းလည်းကြည့်ရှုစစ်ဆေးကြရအောင်စီမင်းသားရေးဝင်ကြီးမီရောဝန်ဦးဘိုးထင်းနဲ့တာဝန်ရှိသူများကလုပ်ငန်းဆောင်ရွက်ထရှိမှုများကိုရှင်းလင်းတင်ပြပါရစေ။တိုင်းဒေသကြီးဝင်ကြီးချုပ်ကမတ်တပ်များကြံခိုင်ရင်လုံခြုံရေးနဲ့လုပ်ငန်းခွင်အန်ဒီအကင်ရှီတို့ကိုအလေးထားဆောင်ရွက်ရမှာကြကလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးပါရစေ။အဒီနောက်တိုင်းဒေသကြီးဝင်ကြီးချုပ်နယ်ပွဲဟာကျော်ရာမြို့နယ်မဟာဗန္ဓုလာလမ်းရှိမြို့တော်ခမရှိမဟာဒကြံဖျော်ပြေးမတ်တပ်ဤကစားမတ်တပ်မဟာဗန္ဓုလာလမ်းနှင့်ကုန်သေးလမ်းအကြားမဟာဗန္ဓုလာပန်ချံလမ်းတွင်လမ်းလျှောက်ဒကြံဤကစားမတ်တပ်များစီစဉ်ဆောင်ရွက်ထားရှိမှုများကိုလည်းလည်းကြည့်ရှုစစ်ဆေးကြပြီးတာဝန်ရှိသူများအားလိုအပ်သည့်များမှာကြားပါရယ်ဆလဘီတာနေသားချင်းဝင်းကြီးကျုံနယ်ဖွဲ့ဟာရန်ကုန်မြို့နယ်စီမင်းသားရေးကော်မတီရုံးမြို့တော်ခမတွင်အခြေခံစားသောက်ကုန်ပစ္စည်းများစေနှုန်းချုပ်သားစွာဖြင့်အောက်ချပေးနေမှုကိုကြည့်ရှုအားပေးပြီးအစီအဝေးခမရင်ကျင်းပါတဲ့ပြည်သူစစ်မှုတန်းစင်ခေါ်ရေးဆိုင်ရာကိစ္စများနဲ့ဆက်လင်းပြီးခြားပြရှင်လင်းခြင်းအခမ်းအနားတို့တရောက်ကြပါရယ်။အဲ့ဒီနောက်ရန်ကုန်မြို့နယ်စီမင်းသားရေးကော်မတီအတွင်းမှဦးညွန့်ဖေကပြည်သူစစ်မှုတန်းစင်ခေါ်ရေးဆိုင်ရာကိစ္စများနဲ့ဆက်လင်းပြီးခြားပြရှင်လင်းပါရယ်။အဲ့ဒီနောက်တိုင်းဒေသကြီးပြည်သူစစ်မှုတန်းစင်ခေါ်ရေးဖွဲ့ဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကနိုင်ငံဝန်ထမ်းများအနေနဲ့ပြည်သူစစ်မှုတန်းအုပ်ဝေးကိုကောင်စားနာလေသဘောပေါက်ပြီးပြည်သူများကြကြပြပြသိရှိစေရန်တဆင့်ပြန်လည်ခြားပြရှင်လင်းနိုင်စေရန်အတွက်အခုလိုခြားပြရှင်လင်းစနေခြင်းဖြစ်ကြောင်းပြောကြားကာပြည်သူစစ်မှုထမ်းစစ်ခေါ်ရေးဆိုင်ရာကိစ္စများနဲ့ဆက်လင်းပြီးခြားပြရှင်လင်းခဲ့ကြောင်းသိရပါဗျ။ဒီသတင်းကိုတော့စန်းကျော်ကပေးပို့ထားပေးဖြစ်ပါရှင်။